นะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะนะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะนะโมตัสสะภะคะวะโตอะระหะโตธัมมาธัมมุทัสสะตัตวะมยาสิกังทาฤเสฐานิจุละปะมุมะภิสังมาสิมะทิเมเมอะเถนเตมุถังละมุมะภิสังมาสิจินังเนญะสิยะสิโลยัมปะลุมุเนสัมุมะภิสังมาสิแกนี่ต้องไปบ่เนี่ยบ่สนใจเด้ออาเบโรปสาระอาเบโรปสาระตินทะมะเวกัมมาดาริยะโมชฌาปิสายะนยะเอกัมเมเอวาวะจาภิเมงกาตมุตยานิลินนาวเอวุฒาอภิปยามุตมุตยาอนะตะบะลุหันจังกันโนโนจอยเวเปตินเลตมุตยานิจังเกโนโนจอยฤเพตินเลตมุสยาเนเนยะค้างเหวัจจตุฑันฑปริยาเยนะตยอตยอเอวะไอมาเอวะตระเนเยถะระตระเอวะตระโกจิปิตมุสยาอาวะโลตะศีณฑกระเสยาเสยาติกาจีวัจจภิญဝိနည်းဒေသနာရဏိယဖြင့်သမ္မာကုန်သောယဟန်တို့ကိုတံဘူလာဟု၍ဆိုအပ်ကုန်၏ဟုဖွင့်ဆိုတော်မူ၏သောတံဒေသနာရဏိယဖြင့်သမ္မာကုန်သောယဟန်တို့ကိုတံဘူလာဟု၍လိဆိုအပ်ပါသလောအဘေသောဆိုအပ်ပါသနီဣတ္တထဗနာတိကဗုဇ္ဇာနိဖြင့်မေဝေရှိဝေကာငေဝကြကိုမိန့်တည်းအဓိပ္ပာယ်ကာငေဝကြဖြင့်သုတ္တံဒေသနာရဏိယဖြင့်သုံးပါးကုန်သောယဟန်တို့ကိုတံမူလဟူ၍လီမဆိုအပ်သုံးပါးကုန်သောယဟန်တို့ဟူ၍သာဆိုအပ်သည်ဟုလို့ညာရများတည်းလေရလားမှန်ပါဗျာတက်ကြည်စမ်းပါကာငယ်ဝါကြထဗနာတိကဘုဆာတက်ဘူကာငယ်ဝါကြထဗနာတိကဘုဆာတက်ဘုံအရှင်ဒါကရာဆရာဆရာတိကာကြည်ဝါကြဖြင့်ဝိနည်းဒေသနာတော်နိယဖြင့်သုံးပါးကုန်သောယံတော်ကိုတံဘူလာဟူ၍ဆိုအပ်သည်အပြည့်ကိုဖွင့်ဆိုတော်မူ၏သောတံဒေသနာတော်နိယဖြင့်သုံးပါးကုန်သောယံတော်ကိုတံဘူလာဟူ၍လိဆိုအပ်ပါသလောအဘေသောဆိုအပ်ပါသနိဤသောထဗနာတိကပௌဇာနိဖြင့်မေဝရှိ၍ထိုအမေကိုဖြစ်ကြတော်မူလိုသောဒါကရာဆရာသည်ကာငယ်ဝါကြကိုမိန်သတည်းအဓိပ္ပာယ်ကကာငယ်ဝါကြဖြင့်သုတ္တံဒေသနာတော်နိယဖြင့်သုံးပါးကုန်သောယံတော်ကိုတံဘူလာဟူ၍လိမဆိုအပ်သုံးပါးကုန်သောယံတော်ကိုသုံးပါးသောသုံးပါးတော်ဟူ၍သာဆိုအပ်သည်ဟုလောသုံးပါးတော်ဟူ၍သာဆိုအပ်ကုန်၏ဟုလောမနေ့ရေးထားတာလေးဖတ်လိုက်ပါဦးဧဝဝါကြာပြေမင်းကသမုဒ္ဒယနေလင်း
နာဧဝုဒ္ဓအပြေပြမှုသမုဒ္ဒယအနတပတ်လောကကြံခဲနောနောကြိုးရပြတင်လေသမုဒ္ဒယနိဟူသောနိယံတော့အယသမုဒ္ဒီအဘောပြေအတင်ထောက်ရသည်သမုဒ္ဒီအဘောဖြင့်အတင်ထောက်ရသည်ကဲရေလိုက်အဘောကောင်းစင်ပါကဲပြီးသားမလားတမပါဗျာရေလိုက်ရှင်နာကရဆရာဆရာဒီကာကြီးဝါကြဖြင့် အရင်ရာကရာဆရာဆရာဒီကာကြီးဝါကြဖြင့်ကာကြီးဝါကြဖြင့်ဝိနည်းဒေသနာတော်နေရာဖြင့်ဝိနည်းဒေသနာတော်နေရာဖြင့်သုံးပါးကုန်တရားတို့ကို သုံးပါးကုန်သောယဟန်တော်ကိုသုံးပါးကုန်သောယဟန်တော်ကိုတံဗူလာတော်ဟူ၍စွာကုန်၏ဟုဖွင့်ဆိုတော်မူ၏သံဗူလာတော်ဟူ၍စွာကုန်၏ဟုဖွင့်ဆိုတော်မူ၏ တံဗဟုလာတော်ဟူ၍စွာကုန်၏ဟုဖွင့်ဆိုတော်မူ၏ဖွင့်ဆိုတော်မူ၏တဘာချေသောတံဒေသနာတော်နေရာဖြင့်သောတံဒေသနာတော်နေရာဖြင့်သုံးပါးကုန်သောယဟန်တို့ကို သောတံဒေသနာတော်နေရာဖြင့်သုံးပါးကုန်သောယံတို့ကိုသုံးပါးကုန်သောယံတို့ကိုတံဗူလာတို့ဟူ၍လီဆိုအပ်ပါသလောတံဗူလာတို့ဟူ၍လီဆိုအပ်ပါသလော တံဗဟုလာတော်ဟူ၍လီဆိုအပ်ပါသလောတံဗဟုလာတော်ဟူ၍လီဆိုအပ်ပါသလောလက်သက်ခွင့်သမုတ်စီအာဘောလက်သက်ခွင့်သမုတ်စီအာဘောအဘယ်သို့ဆိုအပ်ပါသနည်း အဘေသောဆိုအပ်ပါသနည်းအဘေသောဆိုအပ်ပါသနည်းဣဒံမေဝရှိဝေကာငယ်ဝါကြကိုမိန်တတိဣသောထဘနာတိကဘုဒ္ဓာနိဖြင့်မွေးဝရှိဝေထိုအမေကိုပြကြတော်မူလောသောသာဂရတရားသည်ကာငယ်ဝါကြကိုမိန်တတိ အကြောင်းအတိဗေကခန်းငယ်ဝါကြဖြင့်အတိဗေကခန်းငယ်ဝါကြဖြင့်သုတ်တံဒေသနာတော်နေရာဖြင့် သောတံဒေသနာတော်နေရာဖြင့်သုံးပါးကုန်သောယဟန်တို့ကိုသောတံဒေသနာတော်နေရာဖြင့်သုံးပါးကုန်သောယဟန်တို့ကိုသုံးပါးကုန်သောယဟန်တို့ကိုသုံးပါးတို့ဟူ၍သာစွာကုန်၏ဟုလိုသုံးပါးတို့ဟူ၍သာစွာကုန်၏ဟုလို သုံးပါးတော်ဟူ၍သာစွာကုန်၏ဟုလို စွာကုန်၏ဟုလို ပြန်တော်
ရှင်တော်ကရာဇေယျာဇေယျာဒီကာကြီးဝါကြပြေဝိနိဒေသနာတော်ဤအပြေသုံးပါးကုန်သောကျန်တော်ကိုတံပဦးလာတော်ဟူ၍သောအကုန်ဤဟုပွင့်တော်တော်မူ၏။ သောတံဒေသနာတော်ဤအပြင်သုံးပါးကုန်သောကျန်တော်ကိုတံပဦးလာတော်ဟူ၍လီအဘေသောသောဘာဒနီဤကဘုဇာနိဖြင့်မေဝရှိ၍ထောအမေကိုပြေကြတော်မူလောသောဒါကရာစီယာသည်ကငယ်ဝါကြကိုမိန်သာသည်။ အရေဘေကာကငယ်ဝကြပြင်သောတံဒေသနာတော်ဤအပြင်သုံးပါးကုန်သောယံတော်ကိုသုံးပါးတော်ဟူ၍သာစောအကုန်ဤဟုလို။သုံးပါးတော်ဟူ၍သာစောအကုန်ဤဟုလို။နာကာကြီးဝကြတာတော်ပဋ္ဌာယသံဘဟုလာ။ တာတော်တေဟိတိဟိစနေဟိတောသုံးပါးကုန်သောယံတို့မှပဋ္ဌာယဆာ၍တံဘဟုလာတံဘူလာတို့ဟု၍ဩဇံတိစွာကုန်၏ဝကြရံဘဝကြသုံးပါးထက်အလွန်သုံးပါးမှစပြီးဟောပါကုရောဝိနည်းဒေသနာတော်နိနိတုတံဃာတို့ပဲသုံးသလားမေးစရာရှိလို့ ကာကြီးဝကြကိုမိန်ပေါ်ဝကြရံဘဝကြဝိနည်းဒေသနာတော်နိမာရသုံးပါးထက်အလွန်၄ပါးမှစပြီးဟောပါများခြင်းသလောက်များအရိတံဃာအလုံးကိုတံဃာလို့သုံးနေသောတံဒေသနာတော်နိမာကြတံဘုလာလို့ပဲသုံးနေသူကိုနုတံတေတန်ရှင်တိုင်းပေါ်ဤသို့ဘယ်အထွတ်ကံငယ်ဝကြ ဤသောကံငယ်ဝါကြဖြင့်သောတံဒေသနာတော်ဤအပြင်သုံးပါးကုန်သောယဟန်တို့ကိုသုံးပါးတော်ဟူ၍သာစွာကုန်ဤဟုပွင့်စရာမူပြီး၍ယခုခါ၌ထောသုံးပါးမှစ၍ဝါသုံးပါးထက်အလွန်ဖြစ်ကုန်သောယဟန်တို့ကိုတံဘူလာဟူ၍စွာသည်အဖြစ်ကိုပြခြင်းငှာကာကြီးဝါကြကိုမိန်သတည်းဟောကာကွေးဝါကြနေသူပေါ့အသွာအလာက ยาล่ะตมะครับเตไลกาจีวะจะอนุตันเตตะโบอีโตกาเงวะจะภิโตฑันเตนาโรนิยาภิทุมมะกงโตยันโตโกทุมมะโรอุเยตาสวะกงอีหุปะโตรอมุภิเวยะกุอะกานายทุมมะมาสะ ဝါသောမထေလွန်သောယံတော်ကိုတံပဲဦးလာတော်ဟူ၍သောအကုန်ဤအပြေကိုပြခြင်းငါအလိုရှိတော်မူသောဒါကရာစီယာသည်ကာကြီးဝါကြကိုမိန်တတိကာကြီးဝါကြကိုမိန်တတိရေလိုက်ကာကြီးဝါကြအနုတန်တေတ္တဘု ကာကြီးဝါကြအနုတန်တေတဘုံဤသောကံငယ်ဝါကြဖြင့်ဤသောကံငယ်ဝါကြဖြင့်ကံငယ်ဝါကြဖြင့်သောတံဒေသနာတော်ဤအဖြင့် ပေယလာသဝကုံဤဟုပြဆိုတော်မူပြီး၍ နဂတိဘေပြန်ခဲ့တဲ့အတိုင်းပေါ့ဤသောကံငယ်ဝါကြဖြင့်သုတ္တံဒေသနာတော်ဤအပြင်သုံးပါးကုန်သောယံတော်ကိုသုံးပါးတော်ဟူ၍သာသဝကုံဤဟုပြတော်တော်မူပြီး၍ယခုခါ၌ထိုသုံးပါးကုန်သောယံတို့မှစ၍ ထောသုံးပါးကုန်သောယံတို့မှစ၍ထောသုံးပါးကုန်သောယံတို့မှစ၍ဝါသုံးပါးထက်အလွန်
ဖြစ်ကုန်သောယဟန်တို့ကိုဝါသုံးပါးထအလွန်ဖြစ်ကုန်သောယဟန်တို့ကိုဝါသုံးပါးထအလွန်ဖြစ်ကုန်သောယဟန်တို့ကိုသံဗုလာတို့ဟု၍ သောအကုန်ဤဟုပြခြင်းငါသုံးပါးထအလွန်ဖြစ်ကုန်သောယံတော်ကိုတံပူလာတော်ဟု၍သောအကုန်ဤဟုပြခြင်းငါကာကြီးဝကြကိုမိန်တည်း ญาณิงาโลจิรามุตาทากราเตยาติกาจีวาจาโกไม่ตะติกาจีวาจาโกไม่ตะติเปญตะละจะญากาจีวาจาอนุตันติเตปุกาจีวาจาอนุตันติเตปุอีโตกาเงวาจาภิโตฑันเตตนาโรนิยาภิ သုံးပါးကုန်သောယံတော်ကိုသုံးပါးတော်ဟူ၍သာသောအကုန်ဤဟုပြသောတော်မူပြီးပဲယကုအခါ၌တောသုံးပါးကုန်သောယံတော်မှာစား၍ဝါသုံးပါးထအလွန်ဖြစ်ကုန်သောယံတော်ကိုတံပူလာတော်ဟူ၍သောအကုန်ဤဟုပြခြင်းငါလောကြီးတော်မူသောဒါရစရာသည်ကာကြီးဝါကြကို မိန်တတိကာကြီးဝါကြကိုမိန်တတိနာငါဝါကြဣရဘာနာတေသုတ္တန္တပရိယာယေနာတံဗုလာတိဝေရိတဗာဒါရှိရောအရေးကြတဲ့အတိုင်းအထုတ်ထေသဝါကြလည်းဟုတ်တယ်ဝိသေသဝါကြလည်းဟုတ်တယ်ပြီးတော့ပက္ခန္တရဝါကြလည်းဟုတ်တယ်အထုတ်ထေသပြလကဣရဘာနာထာမြေသာ ပက္ခန္တရဝိသေသနဝဗိမေသနေပြလည်းအဲ့ဒီတန်းနှစ်ပြီးခဲ့တာပနာအဖို့တစ်ပါးကိုဆိုဦးအောင်ပေါ့အဲ့ဒီအဖို့တစ်ပါးရဲ့အနတ္တိဘေကိုမှအထုတ်တာရမတဘအထုတ်တေသကိုပြဆိုဦးအောင်နောက်တနည်းအားဖြင့်ပနာနေဝတေတဘပေလံချရွေကေတဘအထုပြဆိုဦးအောင်မလိုချင်တဲ့နတ်ကိုပယ်ပြီးလိုချင်တဲ့အနတ္ထုကိုပြအောင်မဲတဲ့ အဲ့မှာလိုချင်တဲ့အနေနဲ့မလိုချင်တဲ့အနေနဲ့ကိုသိနိုင်ဖို့အတွက်ရှေကဝါကြတဲ့ပြန်ချုပ်တံဗူလာနှစ်မျိုးဝိနည်းပရိယာယတံဗူလာသောတန္တပရိယာယတံဗူလာဝိနည်းဒေသနာတော်နိတံဗူလာသောတန္ဒေသနာတော်နိတံဗူလာဆိုရင်တံဗူလာဘယ်နှမျိုးတော့နှစ်မျိုးအဲ့ဒီနှစ်မျိုးတည်းကဘုသူကိုကန့်နော်ဝိနည်းပရိယာယတံဗူလာကိုကန့်ဘုသူကိုယူတော့ သောတန္တပရိယာယသံဗုလာကိုယူဆိုတော့နေဝတေတဘာကိုပယ်တယ်ခေတဘာကိုယူတယ်မလိုချင်တဲ့နတ်ကိုပယ်ချလိုက်တယ်မလိုချင်တဲ့အနတ်ကိုပယ်ချလိုက်တော့အဲ့ဒီမလိုချင်တဲ့ကျန်စရာကြီးအနိစိတဘာထအနတ်ကသဗနာတိကဘုဇ္ဇတ္တစသည်တတ္တနေရာမှာအဘောဖြစ်ပေါ့ ဒုက္ခနုတ္တံတေရင်တက်ကြည့်လိုက်ဘယ်အထရမလဲကာကြီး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 လွန်ရတော့ကာကြီးနဲ့ကာကြီးမို့လားသံဗုလာတိဝိနည်းပရိယာယနာတရားစနာသံဗုလာတိဩဇံတိကာကြီးကြတာတော်ပဋ္ဌာယသံဗဟုလာအဲ့ဒီနှဝကြရင်ကာယ ကံလို့တော့ဖြစ်တယ်အဓိပ္ပာယ်တော့အလုံးစုံပြည့်စုံမှုမပါဘူးအရာကြောင့်တဏှငယ်တစဉ်ပါနဲ့ကာကြီးခါခွေကငယ်ကာကြီးလေဝကြလုံးကိုခိုင်လိုက်ဣတောကာသယိတဝကြတို့ဖြင့်ဝိနည်းဒေသနာရဏိတံဗုလာသောတံဒေသနာရဏိတံဗုလာအရာတို့ကိုပြဆိုတော်မူပြီးရယ်ဆိုလိုကောင်းအရာလို့ဒီလိုလေးမှတ်လိုက်ပါဝိနည်းဒေသနာရဏိတံဗုလာ
ตัณหาเดชนารณีตัมปุละยะตุกุปยัสสรมุปิยเยยะคุขะไนอิระจิเออิระก็บะลุเสตัมปุละอุตตปุ่นไนตัมปุละอุตตปุ่นไนโหปาตาริกะกะทุติยาปะราสิกะอินิจานไนโลยะกะระมะละยะคุขะไนตัมปุละอุตตปุ่นไนวาทุติยาปะราสิกะอินิจานไน သောတံဒေသနာရဏီလာတံဘူလာကိုအလိုရှိအပ်သည့်အဖြစ်ကိုပြခြင်းငါငါဝါကြကိုမိန်သတိယခုခဏ၌တံဘူလာဥဒ္ဓပုံ၌ဝါဒုတိယပရာဇိကိနေတ၌သောတံဒေသနာရဏီအဖြစ်တံဘူလာယကိုအလိုရှိအပ်သည့်အဖြစ်ကိုပြခြင်းငါငါဝါကြကိုမိန်သတိ ยาละตะวะยาดะไลงาวะจะอนุตันเดตะโบงาวะจะอนุตันเดตะโบอีโตกาจีสาโตวะจะโรภิโตวินิเดตนาโรนีลาตัมปะหุลาโตตันเดตนาโรนีลาตัมปะหุลายาโตโกปะโตโรมุภิเว ยะกุอาคานายตัมปะหุลาอุตตปุณายวาดุริยาปาราสิกานิรันนายโตฑันเดตนาโรนิยาภิตัมปะหุลาโตโกติยายิหุปยาจิงาอโลชิโรมุโตทากราสยาติงาวะจะโกเมตตะรีงาวะจะโกเมตตะรีอะระตัมปุลาสระตองนุปังอัตตะดาโพตัมมันตะยะนะอัธุฏฐาระอัธุฏฐิตายุตะอิโตกาสะอิโตวะจะโรภิ ตัมปุละโปอิอัธุฏฐาระโกปยัสสรมุปิยเยยะคุขะไนอัธุฏฐิตะโกปยะจิงหางาวะจะโกเมนตะติยะละตะมะยะตะไลตะนีงาวะจะอนุตันเตตะโบตะนีงาวะจะอนุตันเตตะโบอีโตกาจีสาโตวะจะโรภิ ตัมปุละโบอิอะโรฑาระโกปะโตรมุภิเวยะกุอะกานายอะโรเดตะโกปะจิงหาโลจิรมุโตทากราเสยาติงาวะจะโกเมนตะติงาวะจะโกเมนตะติติโกธรรมนาติกะสะติตะคายะตุฏฐันตะปริยายะนะช่องบ่ เสนาราเสยาเสยาติกาสะยิตวะจาโรภิญวินิเดตนารานิตัมปะหุละโตฑันเดตนารานิตัมปะหุละอะยะตุโกปะสุรมุอิฐัปปนาเอไนวินิเดตนารานิยะภิญตัมปุละโตหุยะติยะปาตะโลตัมปุละติวิริฏฐะวะวิริฏฐะวะติยะกองอิสระ ในวินิเดธนารณียะภิญตัมปุละโตหุเยติยะปาตะโลอะเวเดธนารณียะภิญตัมปุละโตหุเยติยะปาตะนีตุฏฐันตปริยายะนะโกชาอิตัตตะวนาติกะโพสานิภิญเมวะสิเยงาวะจะโกเมนตะรีเดเวสิยันไดมาเวยะละตะมาเวยะตะจิละงาวะจะธรรมนาติกะโพสานะโบ งาวะจาธรรมนาติกะโพสะตะโบงาวะจาธรรมนาติกะโพสะตะโบอะเจนดากะราเสยาเสยาติกาจีสาโตวะจาโรภิวินิเดธนาโรนีลาตัมปะหุลาโตฑันเดธนาโรนีลาตัมปะหุลายาโตโกปะโตโรมุอิ อีนายวินิเดธนารณียะภิตัมปุละโตหุเยติยะปาตะโลอะเวเดธนารณียะภิตัมปุละโตหุเยติยะปาตะนีอีโตธัมมนาติกะโพธานิภิเมวะชิเยโทอะเมโกภิจารมุโลโตทากราเสยาติงาวะจะโกเมตตะรี งาวะจะโกเมตติยะจะอองเปียงาวะจะธรรมนาติกะโพสะตะโบ
อาวาจาทัพนาติกาปุษาตะบงทัพนาติกาปุษาตะบงเสียดีกาสหิตวาจาโรภิอะเยดากระเสียเสียดีกาจีสาชีตาวาจาโรภิกาจีสาชีตาวาจาโรภิวินิเตนะรานิตังบะหุละขอมาภะวินิเตนะรานิตังบะหุละวินิเทศนาโรนิตัมบะหุละตัฏฐะเทศนาโรนิตัมบะหุละเอยะถ่ายไล่บ่าว2မျိုးတို့ကိုပြဆိုတော်မူဤวินิเทศนาโรนีลาตัมปะหุลาตุฏฐันเทศนาโรนีลาตัมปะหุลาอะยะ2မျိုးတော့ကိုပြတော်မူ၏ตัมปุลาอะยะ2မျိုးတော့ကိုပြတော်မူ၏อินัยอินัยသောတံเทศဝိနည်းเทศนาราณีอาภิญอีนัยวินิเทศนาราณีอาภิญวินิเทศนาราณีอาภิญตัมปุละโตหุเยติยบาตะละกัมปะลุเยนะเตเวคุบ่เธออีเดกะลีตองนะเนกนตาเยหันโตกตัมปาหุลาโรหูยเวติยาบาตะโลอะเวเรทนาราณียาภิญตัมปุลาโรหูยเวติยาบาตะนิอะเวเรทนาราณียาภิญตัมปุลาโรหูยเวติยาบาตะนิအဘယ်ဒေသနာတော်နိယာပြေတံဝဟုလာတော်ဟူ၍တိယပါတဏီဣတမေဝရှိ၍ငါဝါကြကိုမိန်တရီဤသောထဗနာတိကဗုဒ္ဓနိပြေမေဝရှိ၍ထိုအမေကိုဖြေကြတော်မူလောသောသာဂရတရားသည်ငါဝကြကိုမိန်တတိငါဝကြကိုမိန်တတိအကြောင်းကအတိပဲပြန်လေ39ထည့်လိုက်လာသာခွင်အတိပဲပြန်လေအတိပဲပြန်လေပြန်တက်လိုက်ကြအောင်ဗျာငါဝကြထဗနာတိကဘုဆာတ္တဘုငါဝကြထဗနာတိကဘုသာတ္တဘုအခြင်းတာကရာသေယဆေယသည်ကာကြီးသာရှိသောဝါကြတော်ဖြင့်ဝိနည်းဒေသနာတော်ဤတံဘဟုလာသောတံဒေသနာတော်ဤတံဘဟုလာအရာနှမျောတော်ကိုပြတော်တော်မူ၏ဤ၌ဝိနည်းဒေသနာတော်ဤအပြင်တံဘဟုလာတော်ဟူ၍တိယပါသလောအဘယ်ဒေသနာတော်နိယာဖြင့်တံဘဟုလာတော်ဟူ၍တိယပါတနိဤသောဓဗနာတိကဘောဓာနိဖြင့်မေဝရှိ၍တဝမေကိုပြေကြတော်မူလောသောဒါကရာစရာသည်ငါဝကြကိုမိန်တတိအတိဘကငါဝကြဖြင့်သောတံဒေသနာတော်နိယာဖြင့်
tam ba u la do u ye ti ya ti hu lo e ve ga nga wa ja phin e tam bu le u da pao nai wa duriya ba ra si ga ye ni ra nai cho e te ga le taung nan ba nai wa do ga ja gon da ya do ko to da le sa na ra ni ya phin tam bu la do hu ye ti ya gon e hu lo ye la a jang ga ma cha Ma cha nga wa cha phin nga wa cha phin tho đan đề sa na ra ni la tho đan đề sa na ra ni la သောတံဒေသနာရဏီလာသံဘူလာကိုသာသံဘူလာကိုသာအလိုရှိအဤဟုဖွင့်ဆိုလိုက်သည်ဖြင့်အလောရှိအားဤဟုဖွင့်စော်လာသည်ဖြင့်ဖွင့်စော်လိုက်သည်ဖြင့်အလောရှိအားဤဟုဖွင့်စော်လိုက်သည်ဖြင့်ဝိနည်းရေသနာရာနီလာဝိနည်းရေသနာရာနီလာဝိနည်းရေသနာရာနီလာသံဖူလကဝိနည်းဒေသနာတော်နီလာသံဘာဟုလာကဤ၌အလိုမရှိအဟုဤ၌အလိုမရှိအဟုဤ၌အလိုမရှိအဟုကျန်းစရာအလိုမရှိအသောကျမ်းစရာအလိုမရှိအပ်သောကျမ်းစရာအလိုမရှိအပ်သောအာနိစိတဗ္ဗထကိုအာနိစိတဗ္ဗထကိုအာနိစိတဗ္ဗထကိုအပြန်အားဖြင့်ပင်သိနိုင်သည်အပြံအပြင်းပင်သိနိုင်သည်အပြံအပြင်းပင်သိနိုင်သည်နှစ်ပါးချက်ရှင်းအလိုမရှိရသောရှင်းအလိုမရှိအပ်သောရှင်းအလိုမရှိအပ်သောအာနိစိတဗ္ဗထကိုအာနိစိတဗ္ဗထကိုရှင်းအလိုမရှိအပ်သောအာနိစိတဗ္ဗထကိုကမ္မပြအညသောဒနာအညသောဒနာအညသောဒနာလုံးလုံးပါလောလောပါအညသောဒနာလောလောပါဖြေရာတခြားသွင်းအညသောဒနာလောလောပါဖြေရာတခြားသွင်းဖြေရာတခြားသွင်းသုတ္တန္တပရိယာယမတပါတော်ဝိနည်းပရိယာယကိုယူပြီးအာဘောလုံးတဲ့အတွက်အညသောဒနာလောလောပါဖြေရာတခြားသွင်း
เนียอะยะอาโภชะระเนียมาจัญเสียอลุมะเสียเดอันเนสิธรรมทาโกเวอาโภภิสวะทุอิญญะสรณะลุลุบะภิยะตะชะทเวเนียอะยะเนียอะยะวินิเทศนาระนีลาตัมปุละโกอยู่ล้วย We needed another Nila Dambula go you. We needed another Nila Dambula go you. Dambula go you. Avo Talai di. Avo Talai di. Avo Talai di. Nabache. Pivi Pazama Changla. Mathe Ngawa Jabi Todan Dedanado Nila Dava Ula Golda Alo Shia Ihu Puenzo Light Dabi Winni Dedanado Nila Dava Ula Ga Inai Alo Maji Ahu Janseya Alo Maji Ado Anesi Dava Tago Abian Abi Bin Dinai Ma Bian Suraga Jadi Rikabo Todan Dedanarani go Lucia Desra, we needed an Arani, Lumashia, who alive never denied Saba. Yea, allo, allo, yea, allo, Machi Ada, Anedi Dabatago, Inya, Thorana, Loloba, Pia Dajadwin, Nia, ya. We needed an Arani la, Dava Ula go, you, ye, Abot Halidi. Abot Halidi. Niyam Bansa Damaya, Inya Sodana, Inya Sodana, Loloba, Pia de Jadwin. She shall will your name, Billy Avoga, so let the Duba Veto Danda Bria in Nazare, if you go. Sha, Winia Bria in Nazare, Leo Yagone, the Baba to Duba. The Ato Dara, Ato de Dazra. I want to mute Halloya, did it? Dambula, but I'm muted. We needed another need, Dambahula. The Dan did another need, Dambahula. Yaga, Ninaji, we needed another need, Madambula, Yaga, Nabane, Domba. The Dan did another need, Yara, Domba, Alam, Yajin, the Lam Yas, Yaga, Dula. Madhu Draga Dambahula Devote Yagaga Namyobjanire Dradava Namyama at the Kama Bhai Mahonai Dwenjiniya Dradava Namyama at the Kama Bhai Mahonai Dradakuga Takapjambi Namyaswagu Dabyaina Hoyo Tomsam Shibure Timadraga, the Mula, the Rakurepsin, Nere, Kaji, Kawe, Ganga, Kaji, Livaja, Chila, Ye, the Mula, Yaga, Go, Nyumbia, Nera, the Mula, the Rai, and Najara, Namu, Senere, Arago, you be our Tama. Sinagra, Zia, Zia, the Kaji, Waja, we needed another, Gaza, Yida, Waja, we needed another, need the Mula. Dodan did not need the Mula, Ya Namudo, go, Yasura Mui, Yaga Namud, Draga, Demure, Arago, you be Saragaga, Organi and Lego, Sweatholai. The Dada Van Namyama at the Gamma Bia Mahona, who the Nia, Ya Tokuda, the Rabi, the Mula go, Yiwe. Yes, the Anadu go, Yaga Namugo, Yiwe, Tabiaina, Mahosa Nambi Dam Hobalo, Mahosa Naye, Yaga Namuji Diniama, Mabiaso, Demu, Demuda, Yaso, Dene, Saragaga,
ยาเป็นยาได้แน่นนำโยกดินยามาบีอาทาบีเมงาวาจายาวดอนำโยลงบาดีละบาบุมาบาดอสรกัสยาอิสรนาเรดันตระดัมโยกะแน่นนำโยกุฮอนีเรสุเรตบอมโยตยามุสีรบุตามุลาตระกาดินยามาเท่าดันเดินนารานีตามุลากุตาลุสยาเดลุเท่าดันเดินนารานีลาตามุลาเอียยงจาทาเรดัน ต้องบากาสับบีหัวแบบยาเจนเราเนี่ยยามยากูตาตั้งบุลาลุต้องทารอตระกาเล่ตะคูเร่อันนั้นกาเล่ตะคูเร่เสียตัวเลยตระกาเล่เนี่ยมาตะกามาใจมโหนาหูตาเนียยาตะคูตาตระดีอันนั้นยาสวากูตะใจเนี่ยมโหสันนัยดีดามหูบาลออาบออินาอีเบนียาเบียนตั้งบุลาลุหุยเอตียาบาดนีโอซา อิโตเมวะชีเวงาวะจะกุไม่ตัดดีชาวนาดูเรโอซาดูเรอาบอกไปได้อาทุกเดือนวันจะเดินเดินเนี่ยมาดูว่าปงดีไหมยาละจะมาเอาเหรอจะจีดามะจะนี่งาวะจะโตชาวนาดีกับโอซาจะบุ Dani ngawajado,thabanadiga,bosadabo,chindagradia,thiadi,kajita,chito,wajadobi,winidetnaro,nila,tambaula,dodandetnaro,nila,tambaula,ya,namyodoko,piadoro,mui. ตระดาวาเนมยามะตะกะมะปยายมอสวานัยอุดอนิยายาตะกุดอตระดีมยาดวาดออนาโดโกมอสวานัยดีตามหุบาลออีนายอเปเรตนารอนิยามีตัมบะอุลาโดอุเยติยาบาตะนีอีโดทะบะนาดีกาบุทธานีมี เมื่อวันจีเวทวามีก็พิจารณาบุรุษต่อดาราเสียดีงาวะจ้าก็ไม่ได้ดีงาวะจ้าก็ไม่ได้ดีอะไรแบบดูเปลี่ยนบ่ยี่ไรเอาจังกันเดนียาพี่เดนียาพี่ อัตถุเดตวาจาโรโกตยานัยอัตถุเดตวาจาโรโกตยานัยอัตถุเดตวาจาโรโกตยานัยได้สิบอย่างไง อาจารย์ไงนานุสานานุสาอัฏฐมัฏฐังอัฏฐมัฏฐังนานุสาอัฏฐมัฏฐังปะไดสะปะไดสะตัทธะ ตาดาเรนโลตาดาอภินิวิตันติอภินิวิตันติอนัมยะโกตาสวัพพิปิราตราภิโบลาเรนะสะเยตะบะชิเวนะเอเกนะ Tadena Aneke Atha Na Egena Tadena Aneke Atha Abhi Diyanti Di Tao Chane Egena Dakuta Tadena Dharadi Aneke Miyasakonta Atha Nadogo Na abhidhiyanti nanu mahasanayadita mahabhalo.
นาเอกนาตาเดนาอเนกอัฐาอภิธิยันอภิธิยันดีดีอภิธิยันดีดีก็ชิมักเลียบยาลายเทศะเมตังสะเยตะโกตตระกะอนัญญาสะโกมโหสะนัยมุสระมโหสะนัยมุสระมันบาระเตเทศะเมตังเทศะเมตังตัตถวิเตเตอะเปคิเตเดชาเมตังตาดาวิเตเตอเปคิเตเดชาเมตังตาดาวิเตเตอเปคิเตตะกุตตระกะอนัญญาสะโกมโหสะนัยมุโสรากะเตตาดาวิเตเตอเปคิเตตระอธุโกมงเหวุโสยิมะมาระเตนะบะจิตาดาวิเตเตหิตาดาวิเตเตหิตาดาวิเตเตหิอเปคิยมานะตาดาอธุโกแงเยนัมยาสาโกมโหสะนัยมุตาดาอธุโกมงเหวุโสยินะตามัญญาอาภิญอนัญญาสาโกฮ้อซ้อนနိုင်เนกาจีสัยตะวาจาတို့ဖြင့်ပြနေတဲ့တံဖူလာနှမျိုးကသရာအထုကိုမငဲခိုက်တာမင်ညာအခိုက်ကိုရည်ညွန်းပြီးဖွင့်နေငါးဝါးကြမှာပြဆိုတဲ့အနေကြတော့သရာအထုနေရာဒေသကိုငဲပြီးတော့တမျိုးကိုသာအလိုရှိရတယ်လို့ဖွင့်နေအဘိခိယာမာနေအဘိခိယမာနေဧကေနသတ္ထေနအနေကဋ္ဌဗိဒာနံနတံဘဝတိဧကေနသတ္ထေနအနေကဋ္ဌဗိဒာနံနတံဘဝတိအရဝိတေသေသရာထုပြာကိုအဘိကယမနေငဲအပ်သည်ရှိသောဧကေနသတ္ထေနသရာတခုသည်အနေကဋ္ဌဗိဒာနံမြတ်စွာဘုရားနတ်ကိုဟောဆွမ်းနိုင်ခြင်းသည်နတံဘဝတိမဖြစ်နိုင်เอกเณตะเณนาอเนกัฏฐาวิฑานันนาตัมภวติณตัมภวติดัชเสปะปะยาลาโทปอเอวังตะวาทะอัฏฐุฏาริอะไดปายอเวรีตะวะเอวังตะวาทะอัฏฐุฏฐาเรอเดปายอเวรีตะวะเอวังตัพพทาอัฏฐุฏฐาเรอเดปายอเวรีตะวะอเดปายอเวรีตะวะนัพพชะအရိနိဒုပဲတဲ့အထုဒ္ဒါရအထုဒ္ဒေသပြတဲ့နေရာမှာဒီအဓိပ္ပာယ်မျိုးကိုဖော်ဆောင်တယ်။တမညာအပြည့်အနှများစွာကိုဟောဆွမ်းနိုင်တဲ့ဝိသေသအပြည့်တော်ဟောဆွမ်းနိုင်မှုသရာထုပြကိုမငယ်ဘူးဆိုရင်အနှအလုံးဟောနိုင်တယ်။သရာထုပြကိုငဲ့လာတဲ့ဆိုရင်အနှများစွာကိုမဟောဆွမ်းနိုင်ဘူး။နေရာဒေသတမညာကိုငဲ့ရင်အနှများစွာကိုဟောဆွမ်းနိုင်တယ်။ဌာနနိရူပနေရာဒေသအချိန်ကာလအစသည်ကိုကြည့်ရပြီဆိုရင်အနက်များစွာကိုမဟောစွမ်းနိုင်ဘူးဟုတ်သောသရဏတိကပထမဥဒ္ဒရာ98စကားနှင်း
ဖူသောသာရဓာဒီကာပရမောနာတရား98စကားနှင့်198စကားနှင့်တက်ရှိပြခဲ့တာအဲ့ဒါကတေနသမယေနအဖွင့်ပေါ့ဝေရဇကန္တာအစအာကြောင့်ငါရေသရတပသရတပါနမယမအသရတပါနမယမအနမယမအသကမပြိုင်သကကတတသကထသကမပြိုင်သရတပါနမယမအသကမပြိုင်မဟောနိုင်မဟောနိုင်သရတပါနမယမအသကမပြိုင်မဟောနိုင်ဘုရားတွင်ဉာဏ်တို့အရာဘုရားတွင်ဉာဏ်တို့အရာတွင်ဉာဏ်တို့အရာတက်စီပြခဲ့အာကြောင့်ကပဲရေးတရားတစ်ခုသည်သရတခုသည်သရတခုသည်တကပြန်၍တကပြန်၍အနတ်များစွာကိုအနတ်များစွာကိုတပြိုင်နက်မဟောဇာနိုင်သည်သာမဟုတ်ပါလောတရားနာမဟောဇာနိုင်သည်သာမဟုတ်ပါလောတရားနာမဟောစွာနိုင်သည်သာမဟုတ်ပါလောမဟောစွာနိုင်သည်သာမဟုတ်ပါလောဟုလိအာဘပုံသေးထားနိုင်သည်နှစ်ပါးချက်ဟုလိအာဘပုံသေးထားနိုင်သည်ဒါပြိုင်နာမဟောစွာနိုင်သည်သာမဟုတ်ပါလောဟုလိအာဘပုံသေးထားနိုင်သည်အာဘပုံသေးထားနိုင်သည်နှစ်ပါးချင်းပြန်ဖတ်လိုက်တဏှာဖြင့်လားဓမ္မတဏှာဖြင့်အာရုံဒေသာဝါကြတော်ကိုတက်ရ၌ဟောသရဏတိကနဲ့နေရန်ကိုကြော်ဖတ်လိုက်ဒါဆိုရင်ပို့ပြီးတော့အတိတ်ပဲပို့ရှင်းတာပေါ့ဖတ်ကြည့်သားမှာပြီးမှပြည့်ပြည့်စုံစုံဖတ်တဏှာဖြင့်တဏီယာဖြင့်အရောဒေသာဝါကြတော်ကိုတက်ရ၌သရတပါနမယမအသကမပြိုင်မဟောနိုင်ဟူသောတွင်ကြီးနိယံတို့အရာသရတကုသည်တကပြိုင်၍အနံများစွာကိုတပြိုင်နက်မဟောစွာနိုင်သည်သာမဟုတ်ပါလောဟုလီအာဘပုံသေးထားနိုင်သည်အာဘပုံသေးပေါ့အဲ့ဒီအာဘပုံသေးရဲ့မြေပြားခံရာကသရထတီကသရထတီကစကားကိုမှတွင်ကြီးနိယံကနိယံဖြစ်ယူရဲတယ်ဖတ်လိုက်ပါအောင်မြေပြေဆုံးသောတဏီယာဖြင့်အာရုံဒေသာဝါကြတော်ကိုတက်ရ၌နာနုသာအထမတံပဋိစ္စသတာအဘိနိဝိယံအဘိနိဝိတံတိနာဧကေနသတေနအနေကေအထအဘိရိယံတိတိတေသမေတံတရဝိတေတေအဘိခိတေတရဝိတေတေဟိအဘိကိယမာနေဧကေနသတေနအနေကထာဘိဒာနံနတံဘဝတိပေယလာဧဝံသဗ္ဗထာအရောဒရေအဓိပ္ပာယောဝေရိတဘောခူသောသရဒတိကာ
Parama o Samyana Teya Koda Shizakani Taradava Namyama Dakama Bhyay Mahona Kuda Twinyi Niyano Aya Tarada Kudi Daka Bhyay Yue Anamya Zago Tabyayna Mahoswana Dita Mahopala Kuli Ava Bonde Thanayndi Ava Bonde Thanayndi Gari Ava Thabi Dala Jaumya Dani Mavaja Dottamana Diga Bosa Dabo Dani Mavaja Dottamana Diga Bosa Dabo Ajinta Gara Seya Seya Di Kaji Saji Da Vaja Dabi Vini Desna Ra Nila Tamba Ula Dodan Desna Nila Tamba Ula Ayana Myoro Go Yado Ramui Taradava Namyama Dagama Pyai Mahana Kuda Niyaya Dakuda Taradi Myadva Gonda Anadoko Mahaswana Dita Mahabala Inai Abedidanara Niyabi Tambahula Do Uye Diya Badari Ito Tavanadika Bhautani Bhi Meva Shive Toa Meko Pichara Mulota Thakara Seyati Mava Jago Maindari Mava Jago Maindari Pramanika Taudanda Priyaya Naku Syamne Tudiyaniya Athodara Athodita Bhauta Go Jibi Tade Namyo Lundi Samatha Bhauta Yangne Bhauta Tadana Sirandachadu Bhauta Tadana Sirandachadu Bhauta Tadana Sirandachadu Adu, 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 Adu.